အားလုံးပဲမင်္ဂလာပါ Laptop Engineering Open Lecture Series ကနေပြန်လည်ကြိုဆိုပါရစေ။ဆရာနာမည်ကတော့ဆရာသိမထိုင်ပါ။ဆရာသင်ကြားတဲ့ဘာသာရပ်ကတော့ Mechanics ဘာသာရပ်ဖြစ်တယ်။ပြီးခဲ့တဲ့ဗီဒီယိုတုန်းကဆရာတို့က Projectile Motion ရဲ့ theory နဲ့ example တစ်ပုဒ်ကိုပြပြခဲ့တယ်။ဒီနေ့ဗီဒီယိုမှာတော့ဒီ Projectile Motion ရဲ့နောက်ထပ် example တစ်ပုဒ်ကိုဆရာတို့ကတွက်မှာဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့ဆရာတို့ရဲ့ lecture တွေကိုဒီလိုက်ပြီးတော့ကြည့်ရလူတွေသိရပါတော့ဆရာတို့ဒီဗီဒီယိုတွေမှာအသုံးပြုတဲ့ textbook ကတော့မင်းတို့ international A level ကိုဖြည့်မယ်ဆိုလို့ရှိရင်ဒီ Further Mechanics 2 Pearson Edexcel International Education ကထုတ်တဲ့ဆရာတို့ကစာအုပ်ကိုသုံးတာဖြစ်တယ်ဒီနေ့မှာတော့ဒီ example ပို့စာတစ်ပုဒ်ကိုဆရာတို့ကကြည့်သွားမှာဖြစ်တယ်ဟုတ်ပြီနော်အဲဒါဆိုရင် example ပို့စာလေးကိုဆရာတို့ကချက်ချင်းကြည့်လိုက်ရအောင်example ပုဒ်စာကအခုမင်းတို့ screen မှာဆရာတို့မြင်တဲ့အတိုင်းပဲပေါ့နော်ဆရာတို့ပုဒ်စာလေးကိုရေးဖတ်ကြည့်အောင်ဆရာတို့ရဲ့ထုံးစံတိုင်းပဲဘာလုပ်မလဲဆိုရင်ပုဒ်စာကိုဖတ်မယ်ပေးချချက်ကနေပုဒ်စာကိုသုံးသပ်မယ်ဘာတွက်လို့ရလဲကိုဆရာတို့ကစဉ်းစားမယ်စဉ်းစားတဲ့အချိန်မှာဒီပုဒ်စာကမမေးတဲ့ချက်လက်တွေလည်းတွက်လို့ရတယ်ဆိုရင်ဆရာတို့ကစဉ်းစားမယ်စဉ်းစားပြီးတော့ကြတော့လက်တွေ့နဲ့ချိတ်ဆက်မယ်ပေါ့ဟုတ်လားနော်အဲ့တော့ပုဒ်စာကိုရင်ဖတ်ကြည့်အောင် A particle is projected horizontally with a velocity of 15 meters per second အဲ့တော့ particle ကဒီ horizontally projected လုပ်လိုက်တယ်အဲ့တော့ velocity က15 meters per second အဲ့တော့ဆရာတို့ horizontally လို့ပြောတဲ့အတွက်ဆိုတော့စဉ်းစားလို့ရှိရင်ဒီ x direction မှာ u ပေးထားတယ်ဒီ က15 meters per second horizontally ပြောတဲ့အတွက်y direction မှာ u ဒီ0ပေါ့ဟုတ်နော် y direction u ကဆရာတို့0ဖြစ်မယ်ဟုတ်ပြီနော်ဒါပြီးဗာမင်းလဲဆိုရင် find a the horizontal and vertical components of the displacement of the particle from the point of projection after 3 seconds အချိန်3 second ကြာပြီးအချိန်မှာဒီ point of projection စပြီး projection ပြလိုက်တဲ့နေရာကနေobject ရောက်နေတဲ့နေရာအထိ horizontal component နဲ့ vertical component ကို displacement ကိုဆရာတို့ကမေးတယ်ဟုတ်လားနော်အဲ့တော့ဒါသူ့ရဲ့ပုဒ်စာနံပါတ်1မေးရပါနံပါတ် A နံပါတ် A ရတာပေါ့နံပါတ် B ကိုကြည့်အောင် the distance of the particle from the point of projection after 3 seconds 3 second ကြာပြီးအချိန်မှာရှိရဲ့ဆိုတော့ point of projection ကနေ object ရောက်နေတဲ့ကွာဝေးပေါ့ဟုတ်လားနော်အဲ့တော့ဆရာတို့ကဆရာတို့ကဒီ projectile motion ကိုဆရာ sketch လေးဆွဲကြည့်အောင် sketch ဆွဲကြည့်လိုက်ပြီးတော့ဆရာတို့ဘယ်လိုလဲဆိုတာကိုတစ်ချက်ကြည့်လိုက်ဟုတ်ပြီနော်အဲ့မင်းတို့ဒီမှာ sketch ဆွဲထားတာကိုကြည့်မယ်ဆိုလို့ရှိရင် projectile ကိုဆရာတို့ကဒီနေရာတစ်ခုကနေပစ်လိုက်တယ်ပေါ့နော်ဥပမာဒီနေရာကနေပစ်လိုက်တယ်စပစ်လိုက်ပြီဆိုရင် projectile ဒီ horizontally ပစ်တာဖြစ်တဲ့အတွက် horizontal u ပဲရှိရယ် vertical မရှိဘူးပြီး projectile ကy direction မှာ free fall ဖြစ်လာမယ် x direction ကညဘက်ကိုသွားမယ်သွားပြီးတော့ time 0ကသူ့ဒီမှာပေါ့ဒါနော်အချိန်0တော့အချိန်3 second ကြာတဲ့အချိန်မှာသူရောက်နေတဲ့နေရာဒီနေရာဆိုပါတော့အဲဒါနံပါတ် A ကဘာမေးရလဲဆိုတော့ဒီ horizontal and vertical components of displacement သူရောက်နေတဲ့နေရာမှာ horizontal component ဆိုတာဒီ origin ကဆရာတို့ဘယ်မှာရှိရလဲဆိုတော့ 0,0 ကဒီမှာရှိရဟုတ်ပြီနော်အဲဆိုx direction မှာသူရွေ့တဲ့ရွေ့သည်ဆရာတို့ခုဒီပုံမှာပြထားတယ် x ပေါ့ဟုတ်နော် y direction မှာရွေ့တဲ့ရွေ့သည်ဒီပုံမှာပြထားတယ် y ပေါ့ဟုတ်ပြီနော်သူကပထမမေးခွန်းကဒီ horizontal component or displacement ရဲ့x ကိုမေးတာပေါ့ဒုတိယမေးခွန်းသည် vertical component displacement ဆို y ကိုမေးတာပေါ့ဟုတ်ပြီနော်နံပါတ် B ကကျတော့ the distance of the particle from the point of projection after 3 seconds အချိန်3 second ကြာပြီးအချိန်မှာရှိတဲ့ distance အဲ့ဒါဘာမေးရလဲဆိုတော့ဆရာပုံမှာဒီမှာ s နဲ့ဆရာတို့ဆွဲထားတာပေါ့နော်ဒီထားမယ်နော် ASD ခါတိုင်းသွားနေ s နဲ့တူသူက point of projection ကနေ object လက်ရှိရောက်နေတဲ့နေရာမှာရှိတဲ့ဒီအကွာဝေး s ကိုမေးတာပေါ့အဲ့တော့ဆရာတို့ကဒါဆိုရင်တွက်တာကိုတွက်ဖို့ရန်အတွက်ဒီဘယ်လိုနည်းနဲ့တွက်မလဲဆိုတာကိုဆရာတို့က brainstorm လုပ်ကြည့်ဟုတ်ပြီနော်အဲ့တော့ပုဒ်စာပေးချက်ကဆရာတို့ကောင်းကောင်းနားလည်ပါပြီ x direction မှာဆိုလို့ရှိရင်u ပေးထားတယ်15 meter per second time တည်တယ်ဒါဆိုရင်ဆရာတို့က x direction မှာသွားတဲ့ distance ဒီခါရင်ဆို s = ut ပေါ့အခုက y နဲ့ x နဲ့ဘက်မှာ distance ကိုခွဲခြင်းတော့တင်ငယ်တာကိုဆရာတို့က x ဘက်မှာရွေ့ကို x လို့ပဲထားလိုက်မယ် x = ut ပေါ့အဲဆိုရင် initial velocity u လည်းတည်တယ်
time နဲ့တည်ရဆိုရင် UT ကနေပြီးတော့ x ဘက်မှာရှိရဲ့အရွေ့ကိုရပြီဒါနော် as horizontal component displacement ကရပြီပေါ့အဲ့ vertical component ကိုကြည့်အောင် projectile နေ horizontally projected ဖြစ်တဲ့အတွက် initial velocity u က0 acceleration ကတော့ဆရာတို့က motion အောက်ကိုရွေ့တာအဲ့ motion သွားတဲ့ဘက်ကိုအပေါင်းရွေ့ acceleration ကလည်းအောက်သွားတာဖြစ်တဲ့အတွက်အပေါင်း 9.8 meter/second square ဖြစ်မယ်ဒါဆိုရင်ဆရာတို့က y is equal to ut plus half at square ဆိုတဲ့ equation ကနေပြီးတော့ဘာကိုရှာလို့ရပြီလဲဆိုရင် y direction မှာရှိတဲ့အရွေ့ကိုရှာလို့ရပြီအခါရရဆရာတို့တင်ခဲ့တဲ့ s နဲ့ပြောတာနော် s is equal to ut plus half at square ဒီနေရာမှာတော့ x ဘက် y ဘက်ခွဲခြင်းလို့ y ဘက်အရွေ့ကို y လို့ထားလိုက်တာပေါ့အဲ့မှာကြည့်လိုက် u လည်းတည်ရ t လည်းတည်ရ a လည်းတည်ရဆိုရင်ဘာကိုရှာလို့ရပြီလဲဆိုရင် vertical component or displacement ကိုရှာလို့ရပြီအဲ့ဒါပြင်ဆရာတို့က box မှာမမေးပေမဲ့တခြားရှာလို့ရတယ်ဆရာတို့ကအချက်လက်တွေကိုကြည့်ကြည့်အောင် initial velocity u တည်ရ final velocity acceleration တည်ရ time တည်ရဆိုရင် final velocity v ကို v is equal to u plus at နဲ့ရှာလို့ရတယ်အဲ့ဒါဆိုရင် final velocity v တည်ရ u plus v by 2ကနေ average velocity ကိုလည်းဆရာတို့ရှာလို့ရတယ်အဲ့ဒါပြင် final velocity တည်ရ initial velocity u တည်ရဆိုရင် v square is equal to u square plus 2as ကနေပြီးတော့လဲ y max က displacement ကိုဆရာတို့ကပြန်ရှာလို့ရတယ်ဆိုတော့နော်ဒါကတော့ဆရာတို့ကပု္ပ္ပစာရဲ့လေးချက်ကိုကြော်ပြီးတော့ပု္ပ္ပစာပေးထားတာနဲ့ကိုသိရတဲ့ theory ကနေဘာတွေတွက်လို့ရလဲကိုစဉ်းစားတာပေါ့ဟုတ်တယ်နော်အဲဆိုဆရာတို့ကကြည့်လိုက်အောင်ဒီမှာဆို y မှာရှိတဲ့အရွေ့ကို v is equal to u square plus 2as နဲ့တွက်လို့ရတယ် y is equal to ut plus half at square နဲ့တွက်လို့ရတယ်ဒါဆိုဘယ်သူ့ကိုသုံးမလဲဆရာတို့စဉ်းစားလို့ရှိရင် y is equal to ut plus half at square ကိုပဲသုံးမယ်ဘာကြောင့်လဲဆိုတော့သူကပေးချက်ကနေပြီးတော့တစ်စင်နဲ့ချက်ချင်းတက်တွက်လို့ရတယ်ဘာလို့ u လည်းတည်ရ t လည်းတည်ရ a လည်းတည်ရဟုတ်နော်တခါရဆရာတို့စဉ်းစားလို့ရှိရင်နှစ်ဆင့်တွက်မိပါဘူး။v ကိုရင်ရှာမယ် u plus 80နဲ့အဲ့မှာ v ရပြီဆို v square ဆို u square plus 2as နဲ့ s ကိုပြန်ရှာမယ်ဆိုပြီးတော့နှစ်ဆင့်စဉ်းစားတတ်တယ်ပေါ့။အဲ့လိုစဉ်းစားမလွန်ဘူးလဲဆရာတို့ကလိုတယ်။စဉ်းစားလွန်သွားရင်ဘာဖြစ်မလဲ။စာမေးပွဲကြမင်းတို့အချိန်ကုန်တာပေါ့။ဘာလို့လဲ။ဒီ y square ut plus half 80 square နဲ့ det ထည့်ပြီးတက်တွက်လို့ရတာဟုတ်။ဟိုဘက်ကနေနှစ်ဆင့်တွက်လို့ရှိရင်မင်းတို့အတွက်အချိန်လည်းကုန်တာပေါ့။ဟုတ်ပြီနော်။အဲ့တော့အဲ့ဆိုတွက်တဲ့ဥစ္စာကိုကြည့်လိုက်အောင်။ဒါကတော့မင်းတို့ရဲ့ပု္ပ္ပစာပေါ့။နော်။အဲ့တော့ time 0မှာသူဒီမှာရှိနေမယ် initial velocity horizontal component 50 meter per second ရှိတယ် vertical component မရှိဘူး time 3 second မှာသူတခြားနေရာရောက်နေမယ်အဲ့မှာဒီ x displacement ရယ် y displacement ရယ်မေးတယ် a က b ကကြတော့အဲ့စထွက်တဲ့ point of projection ကနေအခုရောက်နေနေရဆိုကြတော့အခုဒီမှာဆို d ဆိုတဲ့ distance နဲ့ပြထားတယ် distance d ကိုမေးတာပေါ့ဒါနော်အဲ့ဆိုပြချက်တွေက given the x direction မှာ u 50 meter per second y direction မှာ u 0အဲ့ရှာမှာဒီနံပါတ် a x y ကိုရှာခိုင်းတယ်နံပါတ် b d ကိုရှာခိုင်းတယ် solution ကိုကြည့်ရင်စောစောကပြောခဲ့တဲ့ strategy တိုင်းပဲဆရာတော့တွက်မယ် x direction မှာ constant speed motion ဖြစ်တယ်ညာဘက်သွားရင်ပေါင်းယူမယ် x is equal to vt နဲ့တွက်လို့ရတယ် v ဒီ initial velocity u နဲ့တူတူပဲဆို50 meter per second time 3 second x direction မှာအရွေ့ဒီ45 meter ရတယ် y direction မှာအရွေ့ကိုကြည့်အောင် y direction မှာကျတော့ constant acceleration ဖြစ်တယ်အောက်ဘက်ကိုပေါင်းယူရင် acceleration ဒီ g နဲ့တူမယ် 9.8 meter per second square အဲ့တော့ u တန်မိုးဒီ 0အဲ့ဒါ y is equal to ut plus half 80 square နဲ့တွက်ရင် u က 0 time t က3 second ဒီကောင်က half a က 9.8 time t က3 second square ဆိုတော့ကြတော့ဆရာဒီမှာ square ပါမယ်နော်တွက်လိုက်ရင်ဘယ်လောက်ရမလဲဆိုတော့ y is equal to 44/1 meter ရမယ်ဟုတ်ပြီနော်အဲ့ဆိုရင်ဆရာတို့ကသူမေးခဲ့တဲ့ x component displacement 45 meter y component displacement 44/1 meter ဖြည့်ရပြီဖြစ်တယ်အဲ့ဒီနံပါတ် b ကကြတော့ဒီ point of projection ကနေ particle ခုရောက်နေနေရအထိအကွာအဝေးအဲ့ဒါဒီမှာကြည့်လိုက်ရင်ဆရာ x နဲ့ y ကတော့ Cartesian coordinate system ရဲ့ horizontal နဲ့ vertical နဲ့ကိုပြရဖြစ်တဲ့အတွက်ထောက်မှန်ကြတယ်ဒါဆိုရင်ဆရာတို့ကအခုဆရာတို့ရှာရမယ့် distance ဒီ Pythagoras theorem ရဆိုရင်သူ hypotenuse အနားဖြစ်တယ်အဲ့ဆိုရင်ဆရာတို့ Pythagorean theory က d is equal to square root a square plus y square နဲ့တွက်မယ်အဲ့တော့ square root of x က45 square plus y က 44.1 square အဲ့ဒါကိုတွက်လိုက်ရင်တသမတနေရာဒါမှမဟုတ် significant figure 3နေရာတည်းယူလိုက်ရင်ဒီတန်ဖိုးဒီ 63.0 meter ဆိုပြီးတော့ဆရာတို့ကအဖြေရမယ်ဟုတ်ပြီနော်အဲ့တော့ဒါကတော့ပု္ပ္ပစာမေးချက်ပေါ့ပု္ပ္ပစာမေးရတဲ့ကြော်တွက်ခြင်း y direction မှာ initial velocity u တည်ရယ် acceleration တည်ရယ် time တည်ရယ်ဆိုတော့ final velocity v ကို0ရှာလို့ရတယ် u တန်ဖိုးက0 acceleration 9.8 time က3အဲ့ဒါရှာလိုက်ရင် 29.4 meter per second ရတယ်ဟုတ်နော်အဲ့ဒါပြီး average speed ကိုကြည့်အောင် average speed 是 u plus v by 2ဆို 0 plus 29.4 divided by 2ဆိုတော့ဘယ်လောက်ရလဲဆိုတော့ 14.7 meter per second ရတယ်ဟုတ်ပြီနော်ဒါကတော့မင်းတို့ရဲ့ textbook မှာပါတယ် chapter 1ရဲ့ example 2ကိုဆရာတို့က
တွက်ပြတာဖြစ်တယ်ဟုတ်ပြီနော်အဲ့မှာကြည့်လိုက်လို့ရှိရင်ဆရာတို့ကခါတိုင်းဆရာတို့ကြည့်နေကြတဲ့အတိုင်းပဲ electric sense ကိုလုပ်ကြည့်အောင် electric sense ကိုလုပ်မယ်ဆိုရင် 40.7 meter per second မင်းတို့ခဏခဏပြောရဆရာတို့က3 story building ဆိုလို့ရှိရင်အမြင့်ဘယ်လောက်ရှိလဲဆိုလို့ရှိရင်10 meter ရှိတယ်ဒါနော်အခုဆိုရင်တော့တစ်စက္ကန့်မှာဒီပုဒ်စာမှာကြည့်ရရင်တစ်စက္ကန့်မှာဆရာတို့က40 meter နှုန်းနဲ့သူဘာဖြစ်တာလဲဆိုတော့40 meter 50 meter နှုန်းနဲ့သွားနိုင်တာပေါ့နော်အဲဒါဆိုမင်းတွက်ကြည့်လိုက်ရင်15ဒီဘာဖြစ်လဲဆိုလို့ရှိရင်10 meter နဲ့ကြည့်ရင်တစ်ဆခွဲပေါ့ဒါနော်ဒါဆိုအဓိပ္ပာယ်က3ဓာတ်4ဓာတ်ဒါနော်4ဓာတ်ခွဲအစာအုပ်ရဲ့အမြင့်နဲ့တူတဲ့ height ကိုတစ်စက္ကန့်အတွင်းမှာဖြတ်တန်းသွားနိုင်လောက်အောင် speed ကရှိရပေါ့ဒါဒီ speed ဒီတားမြင့်တာလည်းမဟုတ်ဘူးတားနှိမ့်တာလည်းမဟုတ်ဘူး moderate speed လောက်ရှိတယ်ဟုတ်ပြီနော် alright အဲဆိုလို့ရှိရင်ဆရာတို့ကဒီနေ့မှာဒီ chapter နဲ့မင်းတို့ရဲ့ textbook မှာရှိရ chapter 1 further mechanic test ပေါ်ရ chapter 1မှာရှိ example 2ကိုတွက်ပြခဲ့တာဖြစ်တယ်နောက်အဝါတွေမှာလည်းဆရာတို့ကဒီနောက်ထပ် example တွေကိုနောက်ထပ် video တွေမှာလည်းတွက်ပြမှာဖြစ်တယ်အဓိကကတော့ဆရာတို့ကဒီဆရာတို့ရဲ့သင်ခန်းစာရဲ့ထူးခြားချက်ကတော့မင်းတို့ကိုတကယ်တွက်ချက်တဲ့အချိန်မှာအချိန်သက်သာအောင်ပု္ပ္ပစာကိုစမ်းစစ်ဝေဖန်နိုင်အောင်ပေါ့နော်ဆရာတို့ကအဲ့ဒါကိုအဓိကထားပြီးဦးစားပေးပြီးသင်တယ်ပြီးလို့ရှိရင် electric sense ပေါ့ electric မှာဘာဖြစ်တယ်လဲအဲ့ဒါကိုဆရာတို့ကအဓိကထားပြီးဦးစားပေးပြီးသင်မှာဖြစ်တယ်နောက်တစ် video တွေမှာလည်းနောက်ထပ် example နဲ့ exercise ပု္ပ္ပစာတွေကိုတွက်မှာဖြစ်တဲ့အတွက်ဆရာတို့ channel ကိုအားလုံး subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်အားလုံးဒီနေ့တော့ဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါတယ်